စကိုင်းတိုင်းဘူးတလင်းမြို့နယ်တွေကစစ်ကောင်စီတပ်စစ်ကြောင်းတစ်ခုကိုမနေ့စက်တင်ဘာလ30ရက်နေ့နေ့လယ်ပိုင်းကတော်လန်အင်အားစုတွေကြားပြတ်တိုက်ခိုက်ခဲ့ရမှာစစ်ကြောင်းတစ်ခုလုံးနှိပါပြတ်တဲ့အထိတိုက်ခိုက်နိုင်ခဲ့တယ်လို့သိရပါတယ်။မွန်ရွာမြို့ခြေဆိုင်အနောက်မြောက်တိုင်းစစ်ဌာနချုပ်နမခနဲ့ -10 လောက်သာကွာဝေးတဲ့ဘူးတလင်းမြို့နယ်တွေကအင်အား80လောက်ရှိတဲ့စစ်ကောင်စီစစ်ကြောင်းကိုဘူးတလင်းရင်းမပင်ကဏီတပင်းရင်နဲ့အရတော်အခြေဆိုင်တော်လန်အင်အားစုတွေပူးပေါင်းတိုက်ခိုက်ခဲ့ကြတာဖြစ်ပါတယ်။အဲ့ဒီကြားပြတိုက်ခိုက်မှုမှာစစ်ကောင်စီတပ်ဖွဲ့ဝင်အယောက်90လောက်ကိုအရှင်ဖမ်းမိပြီးအယောက်20လောက်သေဆုံးခဲ့တယ်လို့တော်လိုင်းအင်အားစုတွေစီကနေသိရပါဗျ။မနေ့ကတိုက်ပွဲမှာပါဝင်ခဲ့တဲ့96ဆိုးကြားအညာဒေသတပ်ဖွဲ့ရဲ့ဒုတိယစစ်ရေးတာဝန်ခံပြောတာကတော့နေမြေကန်တော်လိုင်းတပ်ဖွဲ့ရဲ့ပူးပေါင်းဆောင်ရွက်မှုနဲ့စီလုံးညီညွတ်မှုကြောင့်အခုလိုအောင်မြင်မှုရခဲ့တာလို့ဆိုပါတယ်။ဟုတ်ကဲ့ခင်ဗျာတကြောင်လုံးနီးပါးပြတ်သွားတယ်လို့ပြောလို့ရတယ်အဲလွမြောက်တဲ့အမှားစစ်ခွေးတချို့အမှားအဲတော့ရှိတယ်ဟိုအစကတည်းကရေချက်ကဟိုကျောင်းနေထွက်လာလို့ရှိရင်ကျောင်းနေနဲ့တက်နိုင်တော့တက်ဆွမ်းတော့ကျောင်းနေကိုကျွန်တော်တို့ဒီတောင်းလိုင်းအင်အားစုညီညွတ်နဲ့တူပေါင်းပြီးလှုပ်လှုပ်ကြမယ်ဆိုရရေချက်မျိုးရှိပါတော့အဲ့လိုမျိုးရေချက်ကြောင့်မလို့ပဲအလုပ်ဖြစ်ခဲ့တယ်လို့ပဲပြောတော့ဒီအညာဒေတာရဲ့ဟိုတောင်းလိုင်းအချိန်ကဟိုတဖြည်းဖြည်းနဲ့ကျွန်တော်တို့ဟိုတိုးတက်လာတယ်လို့ပဲကျွန်တော်ပြောရမှာပေါ့ကျွန်တော်တို့ဒီလက်ရှိအညာဒေသအာအောက်ဘက်ခြမ်းမှာဒီစစ်ကြောင်းတစ်ကြောင်းကိုကျွန်တော်တို့ဒီဟိုကောင်းကောင်းမွန်မွန်ဟိုတုတ်ပြန်နိုင်တဲ့ဟိုပထမဦးဆုံးဘယ်လိုပြောရမလဲအာဒီကျွန်တော်တို့တွန်လိုင်းအင်အားစုတွေရဲ့အောင်မွေးတစ်ခုလို့ပဲကျွန်တော်ပြောရမှာပေါ့စကောင်းစီတက်ဆွဲထားတဲ့ကုတော်ရွာကနေဘူးတလင်မြို့နယ်ဘက်ကိုထွက်လာတဲ့စစ်ကြောင်းဟာနေ့လယ်12နာရီဝန်းကျင်လောက်မှာတော်လိုင်းအင်အားစုတွေရဲ့ပိတ်ဆို့တိုက်ခိုက်မှုကြောင့်ကစင်းကလျားနဲ့ထိနာပြီးစစ်သားအများပြားကိုအရှင်ဖမ်းမိခဲ့တာဖြစ်တယ်လို့လည်းသိရပါဗျ။ဖမ်းသိရမိတဲ့စကောင်းစီတက်ဖွဲ့ဝင်တွေရဲ့နာမည်ယာရူးတွေအသေးစိတ်မသိရသေးပေမဲ့စကောင်းစီကအတင်းအကျပ်စစ်မှုထမ်းခိုင်းတဲ့တပ်သားတွေပါဝင်တယ်လို့တော်လိုင်းအင်အားစုတွေဘက်ကပြောပါဗျ။အခုတိုက်ခိုက်ခံရတဲ့စစ်ကြောင်းဟာစက်တင်ဘာလတတိယပတ်အတွင်းမှာဘူးတလင်မျိုးကတဆင့်ကုတော်ရွာကစစ်ကောင်စီအထိုင်စခန်းကိုစစ်ကူအင်အားလာရောက်ဖြစ်တင်ခဲ့တဲ့စစ်ကြောင်းဖြစ်ပါတယ်ကျွန်တော်အနေနဲ့အဲ့ဒီထွက်လာတဲ့စစ်ကြောင်းကိုကျွန်တော်တို့ဒီနေမီကန်ဟိုဒီအပွဲစည်းနဲ့ကျွန်တော်တို့မှာဒီစစ်ကြောင်းကိုကျွန်တော်ဟိုဖိတ်ဆုပ်ပြီးတိုက်ခိုက်ကြရပါတော့ဖိတ်ဆုပ်ပြီးတိုက်ခိုက်တဲ့အချိန်မှာအာစစ်ကောင်လေးအနေနဲ့အထိနာညာဝါးတော့ကြောင့်မို့ဟိုဘယ်လိုတော့ဖော်လဲတာလို့ကျွန်တော်လည်းချရတယ်လို့ပြောရမှာပေါ့တော်လိုင်းတပ်ဖွဲ့ဝင်တွေနဲ့အရက်သားတချို့ကိုတပ်ဖြတ်ခဲ့တယ်လို့နေအိမ်တွေကိုမီးရှို့မှုတွေကျူးလွန်ခဲ့တဲ့စစ်ကြောင်းဖြစ်တယ်လို့လည်းတော်လိုင်းအင်အားစုတွေဘက်ကပြောပါတယ်၄နိုင်လောက်ကြာတဲ့မနေ့ကတိုက်ပွဲအတွင်းမှာစစ်တပ်ကမြေပြင်ကနေစစ်ကူလွတ်နိုင်တာမျိုးမရှိပေမဲ့လေကြောင်းကနေပြစ်ခတ်တိုက်ခိုက်မှုတွေရှိခဲ့တယ်လို့တော့သိရပါတယ်ခင်ဗျာ